ဘာပဲညကိုနာမည်ကတော့ဂျန်ကျုပ်စောကိုဟမ်းမြင့်ဖြစ်ပါတယ်အခုရောက်ရှိနေတော့ကျွန်တော်တို့35လမ်းပေါ့35လမ်းကိုရောက်ရှိနေတာပေါ့35လမ်းမှာဒါအဲကျွန်တော်တို့ဂျန်နားနီးတိုင်းပေါ့ဒီကုမ္ပဏီတွေစုပြီးတော့ကျွန်တော်တို့ဇက်ဘူးဇက်ရန်ဟိုဒီသူတို့ကနှစ်တိုင်းတူနေကြပေါ့နော်အဲ့လူလေးကျွန်တော်လာပြီးတော့ဒီလာဖြစ်တာပေါ့အဲ့လူလေးလာတာပေါ့ဟုတ်ကဲ့အာမတွေ့ကြကြပြီလေတောင်းတဒီကိုဗစ်ကြီးဖြစ်ပြီလေတောင်းတမတွေ့ကြဘူးကိုယ်အိမ်ကဖုန်းနဲ့တော့ဆက်ဆွယ်ရကြတယ်လူလူချင်းမတွေ့ကြတငယ်ချင်းတွေအခုမှပြန်ဆိုတော့တောင်းတရှေးအောင်တော့ပြည်တွေပြောပြီးတော့ရီမမောနဲ့ပြောနေကြတာပေါ့ဟုတ်ကဲ့ပါဒါပေမဲ့ဘာဖြစ်ဖွယ်နေဘိုင်းနဲ့လုံးနေတယ်တောင်းတော့ကိုလူချောင်းဖွယ်တော့လောဆယ်ကျွန်တော်ဂျန်နာရတာကြာပြီကြဘာမှကျွန်တော်တို့ပရာဟိတလူတွေမလုပ်ဖြစ်ဘူးဟိုတကြံတွင်းလဲကျွန်တော်တို့ကတော့ဘာမှအစီအစဉ်မရှိသေးပါဘူးကြည့်လို့ဆိုတော့ဟိုကိုပါကိုပဲကိုအိမ်မှာပဲကိုဟိုတရားစခန်းဝင်လဲဝင်ပြစ်မယ်ဒါမှမဟုတ်လို့ရှင်လဲဝင်လဲဝင်ပြစ်ပြီးတော့အိမ်မှာပဲနေလို့များပါဟုတ်ကဲ့ဟုတ်ကဲ့အဲကျွန်တော်အမှုပညာနဲ့ပတ်သက်တာတော့ကိုကတော့လောဆယ်တော့ကျွန်တော်ပြီးခဲ့တဲ့မွန်းလောက်က MRT ဟိုးဇလန်လွဲပေါ့ဒါကြဥကင်းဆိုးရိုက်တဲ့ကားလေးပေါ့ဝိပါကဝိဇာမင်းသားတော့ဆရာထူးခန့်ကျော်နဲ့နောက်ကျော်စောဟိန်းတို့ပါတယ်။နောက် MRT ဘိုးကမင်းသားလေးတွေမင်းသမီးလေးတွေပါတယ်။အဲ့ဒါကျွန်တော်သွားရိုက်ပြီးပြန်လာခဲ့တာ။ဟုတ်ကဲ့။ဘာလို့လဲဒါဘဝရဲ့ဒီချက်ကနောက်အလုပ်လုပ်နေတာလဲ။အဲ့လိုတော့မရှိဘူးဗျ။မရှိဘူးဆိုတာကကျွန်တော်တို့မှဟိုအရင်ဆုံးတည်းကလည်းကျွန်တော်တို့ရတဲ့လို့အမှုပညာကြီးအရင်ဆုံးကလည်းကျွန်တော်တို့ကနေတယ်။အခုချိန်နဲ့လူတွေပဲညှိနှိုင်းပြီးတော့ရိုက်နေကြတာဆိုတော့ကျွန်တော်တို့မှဟိုတနေ့လို့တနေ့စားလို့ဖြစ်နေတဲ့အတွက်ကျွန်တော်တို့မှာနောက်ကန် background ဟိုအင်အားလည်းဘာမှစီးပွားရေးလုပ်ငန်းလည်းမရှိတဲ့ခါကျတော့နောက်လုပ်ငန်းတွေက plan ဆိုတာကတော့လောဆယ်တော့ဘာမှမရှိသေးပါဘူး။ဟုတ်ကဲ့။ရရလေးနဲ့ပဲတက်တက်နေရတာပေါ့။ဟုတ်ကဲ့။ရရလေးနဲ့ပဲကျွန်တော်တို့ကဒီလိုပဲမိသားစုအဆင်ပြေအောင်ပေါ့။အခုကကာလာကြီးကလည်းကိုဗစ်ကာလာကြီးကလည်းခုမှဟိုနည်းနည်းလေးငြိမ်ခါစားလို့တော့ပြောလို့ရတယ်ပေါ့နော်။အဲလိုဆိုတော့ကျွန်တော်တို့ဒါကြံပြီးတော့မှပဲကျွန်တော်တို့ဒီအမှုပညာလုပ်တွေလည်းကျွန်တော်တို့ပြန်လုပ်ဖြစ်လိမ့်မယ်လို့ထင်ပါတယ်။ကိုယ်တချို့တော့ရိုက်တော့ရိုက်နေကြပါတယ်။အဲဒါကျွန်တော်တို့တော့အရိုက်တယ်မှတော့မပါသေးပါဘူး။ MRT ဘုဇက်တော့ဇလန်လေးပဲရိုက်ရသေးတယ်ဟုတ်ကဲ့။ဟုတ်ပါဘူး။ဟုတ်။အဲ့လိုရွှေရှင်ရုံလေးပြန်ဖွင့်တာတော့ကောင်းပါလေ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရုံမတင်ရသေးတဲ့ကားတွေအများကြီးဆိုတော့အခုဒီရုံမတင်ရသေးတဲ့ကုမ္ပဏီကလည်းမရိုက်နိုင်သေးဘူးလေဒီကားတွေရုံတင်ပြီးမှပဲသူတို့ကဆက်လှုပ်ရှားလို့ရမှာပေါ့အဲ့လိုကြောင့်မို့ဒီရုံတွေတင်လို့ကားတွေရုံတင်ပြီးဆိုရင်တော့ရုပ်ရှင်ကားကြီးတွေလည်းပြန်ရိုက်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့အလုပ်ကလေးတွေပြန်ပြီးတော့မျှော်လင့်ရမှာပေါ့လေဟုတ်ကဲ့နောက်ဆုံးနေတဲ့ဘောလာကိုပြည်အပ်နေတဲ့ဒီနေရာလေးကလည်းဆက်ဆံပြီးတော့ကိုပြည်လည်းဟိုထေရူရတိတ်ပြောစရာမရှိပါဘူးအများတန်းလဲကျွန်တော်တို့ကဒီပြောနေကြဖြစ်နေတဲ့အတွက်ပိသက်ကြီးကတော့ကျွန်တော်တို့ထမင်းရှင်ပါပိသက်ကြီးလည်းကျမ်းမာရေးကူးဆိုင်ကြပါလို့ကျွန်တော်တို့လည်းကျမ်းမာရေးကူးဆိုင်ပြီးတော့နေနေရပါတယ်အားလုံးကျမ်းမာချမ်းသာကြပါစေ